Chancery Scholarship နဲ့ပတ်သက်ပြီးတော့အမေးများတဲ့မေးခွန်းတွေကတော့ဘယ်လိုလျှောက်ရမလဲဘယ်လိုပြင်ဆင်ရမလဲဘာတွေလိုအပ်လဲပြီးတော့ Chancery ဆိုတာကရောဘာလဲကျွန်တော်ကတော့ Chancery Scholarship ကနေ fully funded ရရှိထားတဲ့လက်ရှိထိုင်းနိုင်ငံမှာကျောင်းတက်နေတဲ့ Chancery ကျောင်းသားတစ်ယောက်ပဲဖြစ်ပါတယ်ဆိုတော့ကျွန်တော် Chancery နဲ့ပတ်သက်တာတွေဘယ်လိုလျှောက်ရမလဲဘယ်လိုပြင်ဆင်ရမလဲဆိုတော့ပြောပြပေးတော့မှာဖြစ်ပါတယ်ပထမဦးဆုံး Chancery အကြောင်းပြောရရင် Chancery ဆိုတာကမြန်မာကျောင်းသားအယောက်20လောက်ကိုထိုင်းနိုင်ငံနာမည်ကြီးတက္ကသိုလ်တွေမှာပညာသင်ကြားဖို့ fully funded ထောက်ပံ့နေတဲ့ organization တစ်ခုပဲဖြစ်ပါတယ် Chancery ကဘာတွေထောက်ပံ့မှာလဲ၄နှစ်တာကျောင်းတက်မဲ့ကျောင်းစရိတ်အပြင်နေစရိတ်စားစရိတ်အသုံးစရိတ် visa transportation ကျောင်းမှာလိုအပ်မဲ့ပစ္စည်းစရိတ်လေယာဉ်စရိတ်တို့ကိုထောက်ပံ့ပေးမှာဖြစ်ပါတယ်လျှောက်တဲ့အခါမှာလည်း application fee space ဆရာမလိုတဲ့အပြင်ဘာမှကုန်ကြဆရာမလိုအပ်ပါဘူးခင်ဗျာဘာစာရွက်စာတမ်းတွေလိုအပ်မှာလဲ passport တပုံကိုဖုန်းထဲမှာ soft copy file ရှိအောင်ထည့်ထားတော့ပို့ပြီးတော့ကောင်းပါလေပြီးတော့မှတ်ပုံတင်မိတ်တူမှတ်ပုံတင်မိတ်တူဆိုတာလေမှတ်ပုံတင်ကို scan ဖတ်ပြီးတော့ဖုန်းထဲမှာ soft copy ထည့်ထားတော့ပြောတာဖြစ်ပါတယ်ပြီးတော့ passport ရှိရမယ် passport မရှိသေးဘူးဆိုလို့ရှိရင်လည်းနောက်မှပြန်လျှောက်လို့ရပါတယ် scholarship ပါသွားပြီးတဲ့အခါမှာပြီးတော့အိမ်တော်စုဆရာရှိရပါမယ်ကိုယ့်လက်မှတ်ကိုစာရွက်အလုပ်ပေါ်ရေးထိုးထားတဲ့ scan file ကိုလည်းကျွန်တော်တို့ submit လုပ်ပေးရပါတယ်ပြီးတော့ IELTSIELTS ကမရှိလဲနောက်မှလျှောက်လို့ရပါတယ်ဘာလို့လဲဆိုတော့တချို့ကျောင်းတွေရဲ့လိုအပ်ချက်အရ IELTS ကိုတောင်းတာဖြစ်ပါတယ် IELTS ကကြတော့ကိုလျှောက်မဲ့ကျောင်းဥမာကျွန်တော်တက်နေတဲ့ rank 6ကျောင်းဆိုလို့ရှိရင် IELTS မရှိဘူးဆိုလဲ placement test ပြန်ဖြည့်ပေးလို့ရပါတယ်ကျောင်းကဖြည့်ပေးတဲ့အတွက် IELTS မလိုအပ်ဘူးပေါ့ဗျာနောက်ဆုံးကတော့ recommendation letter နှစ်ခုလိုပါတယ် recommendation letter မရှိသေးလဲကျွန်တော်တို့ application ကို apply လုပ်လို့ရပါတယ်နောက်မှ recommendation letter ရလာတဲ့အခါမှာပြန်ပို့လိုက်လို့ရပါတယ်ဒါပေမဲ့အဲ့ဒါတွေကအခုတည်းကကြိုပြင်ဆင်ထားရင်တော့အကောင်းဆုံးဖြစ်ပါတယ်။ကိုယ့်ရဲ့ဆရာတွေရှာထားမယ်ပြီးတော့ recommendation letter တောင်းထားမယ်ဆိုလို့ရှိရင်လာမယ့်ဒီဇင်ဘာလ Chancery Form တွေဖွင့်တဲ့အခါမှာကိုယ့်ဘက်က ready ဖြစ်နေဖို့အတွက်ပြင်ဆင်ထားဖို့လိုပါလိမ့်မယ်။နောက်ဆုံးအနေနဲ့ essay ဘယ်နှပုတ်ရေးရမှာလဲ။ essay က3ပုတ်ရေးရပါတယ်။တပုတ်ကို character 3000ပါ။ character ဆိုတာ IS ဆိုလို့ရှိရင် character နှလုံးရပါတယ်။ essay ရတာနဲ့ပတ်သက်ပြီးအကြံပေးရရင်တော့ be yourself simple and honest ပါပဲ။နောက်ဆုံးအကုန်ပြည့်စုံလို့လျှောက်လာတင်မယ်ဆိုရင် Chancery Organization ရဲ့ Facebook page မှာ application submit ရမယ့် form ရှာပြီးအကုန်လုံး submit ပေးမယ်ဆိုလို့ရှိရင်အားလုံးပြီးတော့ပါပြီခင်ဗျာဆိုတော့လျှောက်ထားတဲ့သူအနေနဲ့ Chancery ဘက်က interview comment အချိန်ကိုစောင့်နေဖို့ပဲလိုပါတော့တယ်ခင်ဗျာဒီ video ကိုကြည့်ပြီးတဲ့အချိန်မှာကျွန်တော်တို့ကစက်တင်ဘာလလည်းရောက်နေပြီဗျာ Chancery ကပုံမှန်ဆိုလို့ရှိရင် December လဲမှာ application တွေစပြီးဖွင့်တယ်ကျွန်တော် December ရောက်တဲ့အခါမှာကိုယ့်ဘက်က scholarship လျှောက်ဖို့အတွက်ready ဖြစ်နေအောင်လို့အခုတည်းကပြင်ဆင်ထားတာကအကောင်းဆုံးဖြစ်ပါတယ်လို့ကျွန်တော်အကြံပေးချင်ပါတယ်ဆိုတော့အားလုံးပဲနောက်မှတွေ့မယ်ခင်ဗျာ